ချင်းချင်းအားပေးကြပါတော့ဧည့်သည်တော်ကြီးများနေရာယူခြင်းအစီအစဉ်နဲ့ထဲချုပ်ဖြတ်ဖွင့်လက်ပေးမည်ဧည့်သည်တော်ကြီးများမင်္ဂလာနေရာသို့ကြွားရောက်နေရာယူပေးကြပါရန်လေးစားစွာကာရဝပြုဖိတ်ကြခြင်းအစီအစဉ်သုံးမင်္ဂလာချိန်တွင်ထဲချုပ်ဖြတ်ဖွင့်လက်ပေးခြင်းအစီအစဉ်လေးခင်းချင်းတက်တာလာသောစိတ်နှင့်စိတ်ပစ္စည်းများလှည့်လည်ကြည့်ရှုအားပေးခြင်းလို့ဖြစ်ပါရဲ့ရှင်အစီအစဉ်တည်းရာစတဲ့ကြိမ်မြောက်ဆရာဝန်ကြီးလာကန်စင်းရစီပစ္စည်းပြပွဲဖွင့်ပွဲခန္ဓာစတင်ရင်မင်္ဂလာချိန်ကျရောက်ပြီဖြစ်သောကြောင့် AR တိုင်းဒေသကြီးလူမှုရေးဝန်ကြီးမှူးရှိသည့်ဆိုရဖွဲ့ဝင်ဝန်ကြီးများကျန်းမာရေးဦးစီးဌာနမှမနိုင်ငယ်ဆရာဝန်အသင်းဘုဟုတွင်တိုင်းတိုင်းစီရောအုပ်ကြီးဆရာဝန်ကြီးများနှင့်ဧည့်သည်တော်များနေရာယူပေးကြပါရန်လေးစားစွာဖန်ကြားအပ်ပါရဲ့ရှင်အစီအစဉ်နှင့်ရာထဲချုပ်ဖြတ်ခွင့်လက်ပေးမည် AR တိုင်းဒေသကြီးလူမှုရေးဝန်ကြီးဒေါက်တာမမြတ်သွေးမနိုင်ငံဆရာဝန်အသင်းဘဟုဒုက္ခဒေါက်တာခင်ဒေါက်တာကန်တဲ့အေးဦးအားလေးစားစွာဖိတ်ပေါ်အပ်ပါရရှင်လေးစားအပ်ပါသောဂုံတီရှိဧည့်သည်တော်ကြီးများရှင်မင်္ဂလာချိန်ကျရောက်လာပြီဖြစ်ပါသဖြင့်ထဲချုပ်အားဖြတ်ချောက်ခွင့်လက်ပေးပါရန်လေးစားစွာဖြင့်ဖန်ကြားအပ်ပါရရှင်ထဲချုပ်ဖြတ်ခွင့်ပေးပါသော AR တိုင်းဒေသကြီးလူမှုရေးဝန်ကြီးဒေါက်တာမမြတ်သွေးမနိုင်ငယ်ဆရာဝန်အသင်းဘဟုဒုက္ခဒေါက်တာခင်ပြုံးကြည်မနိုင်ငယ်ဆရာဝန်အသင်းပသိမ်ဒုက္ခဒေါက်တာဟုတ်မဇာလေအောင်ကြီးပြန်လာတယ်
Prime Plus လေးရှိပါတယ် Prime Plus ကကျတော့ဒီကိစ္စကိုထပ်မှန်ရပါတယ်ဆရာဆက်ဆက်ပါတယ်ကျွန်တော်ဘတ်ဘတ်ထဲမှာဟောဒီနော်ဟာဒီရိုက်ရကြတော့ဆရာနောက်ပြီးတော့စတီးလိုက်တာမိုင်းစတီးလိုက်တာဒါကြတော့ဒီနေ့အဆက်ကြီးကဟုတ်မြင်တာပါလေဒါကြတော့ဒီကဒီစားလုံးကမပြီးတော့ဘူးစဉ်းတူတော့တယ်ဟုတ်ပါတယ်ခါကျတော့နည်းနည်းဒါကြတော့ဥပါကျတော့အန်တီဘရက်ဆန်လေးဒါကအန်တီအန်ဇိုက်ကြီးတယ်ဘာလို့ဖတ်လို့စတန်ဝေးလဲမက်ဆေ့ချ်ကနေHey, hey, out. Hey, and I like...